အားလုံးပဲမင်္ဂလာပါ One Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရယ်ကျွန်တော်ရှေ့တုန်းကဆိုရင်ကိုလိမ့်မာနေတဲ့သူတွေဘာလို့ရမလဲတန်းဆိုတဲ့ Roaming ဆိုတဲ့လူတွေဘာလို့ရမလဲ Experience Lane ကိုဘယ်လိုကြကြကစားခြင်းဘယ်လိုတွေကစားရမလဲဒါတွေကိုတင်ဆက်ပေးခဲ့ပါရယ်ဒီနေ့တော့ပြောစရာအနေနဲ့နောက်ဆုံးကြံနေတဲ့ Main Lane ကိုဘယ်လိုပရိုကြကြဖြစ်အောင်ကစားရမလဲ Main Lane တာတယောက်ရဲ့တာဝန်တွေကဘာတွေလဲဆိုတာကိုပြောပြပေးသွားပါမယ်လွယ်မယောင်တဲ့ခက်တိမ်မယောင်တဲ့ Net ဆိုတာက Mobile Legends ရဲ့ Main Lane ကိုဆိုလိုချင်တာပါအားလီဂိမ်းတစ်ပိုင်းလုံးမှာပွဲကိုအထိန်းချုပ်နိုင်ဆုံးကမင်းလိမ့်မှာပဲမိကရူမင်းဂန်ကင်းဆင်းပေးတဲ့လိမ့်တွေကတာတာပါပဲဒီအတွက်ကြောင့်မင်းလိမ့်မှာကစားမဲ့သူကပထမအဦးဆုံးအနေနဲ့ကတော့ skill ဖူးတော်တော်ဖြစ်ဖို့လိုမယ်ဗျမိုဘိုင်းလေဂျန်ကစားသမားတွေအတွက်အဓိကလိုအပ်တဲ့ game sense လည်းအတော်အသင့်ရှိဖို့လိုမယ်ဗျဒါလေးကိုဘယ်လိုသတ်မှတ်တာလဲဆိုတော့ဂျန်ဂန်ရူကကြတော့မိုဘိုင်းလေဂျန်ရဲ့ပွဲတစ်ပွဲလုံးကိုထိန်းချုပ်ဖို့အတွက်မိကိန်းကနေပြီးတော့လိမ့်ကိန်းတိစားလုပ်လုပ်တယ်ဂိုးလိမ့်မှာနေတဲ့မတ်စမန်ကကြတော့လိမ့်ကိန်းမှာအဓိကလုပ်လုပ်တယ်ဒီတော့အာလီဂိမ်းနဲ့မေဂိမ်းကိုရောက်ဖို့အတွက်ထိမ့်ပြီးတော့ကစားပေးတာကမင်းလိမ့်နဲ့ experience လိမ့်ပါပဲ experience လိမ့်အကြောင်းကိုတော့ကျွန်တော်ရှင်းပြပေးပြီးမလို့ထပ်ပြီးတော့ထွေထူးမပြောပြပေးတော့ပါဘူးအရေးကြီးတဲ့မင်းလိမ့်မှာနေတဲ့ hero တွေကအာလီဂိမ်းနဲ့မေဂိမ်းကိုကိုယ့်ဘက်ကအထည်နာအနည်းဆုံးဖြစ်အောင်ထိမ့်ပေးရတယ်ဗျအဲ့လိုမှမထိမ့်နိုင်တဲ့မင်းလိမ့်နာဆိုလို့ရှိရင်တပွဲလုံးဖေးသွားရပါတယ်ဘာကြောင့်လဲဆိုတော့မင်းလိမ့်မှာရှိတဲ့တာဝါကကျွန်တော်တို့ဂျန်ဂင်းတွေကိုဝင်တဲ့လမ်းတွေကိုတားပေးထားလို့ဖြစ်ပါတယ်အဲ့တော့မင်းလိမ့်တာဝါသာစောစောစီစီဂျိုးသွားလို့ရှိရင်ကျွန်တော်တို့ဘက်ကဂျန်ဂလာရီအနေနဲ့ဘတ်တွေကိုကောင်းကောင်းစားလို့မရတော့ပါဘူး။တစ်ဖက် enemy တွေကမေလိန်ကနေဖောက်ဝင်လာပြီးနှောက်ရှက်တာတွေကိုခံရမှာပါ။မေဂိမ်းမှာအဓိကလိုက်ပြီးအလုံးလုံးပေးမယ်။ဂျန်ဂလာသာဖေးသွားပြီဆိုရင်တပွဲလုံးပြီးသွားပါပြီ။ဒါကြောင့်မလို့မေလိန်မှာထိန်းတဲ့သူကအရေးကြီးဆုံးလို့ပြောတာပါ။ဒါဆိုရင်မေလိန်မှာထိန်းတာဘယ်ကောင်းနေများဖြစ်မလဲ။များသောအားဖြင့်တော့ support တွေနဲ့ mage တွေကိုမေလိန် hero တွေလို့သတ်မှတ်လို့ရတယ်ဗျ။ဒါပေမဲ့လည်းတန့်နေတဲ့ support တွေနဲ့က roaming rule ဖြစ်တဲ့အတွက်သူတို့တွေကတော့လိန်တကာကိုရှောက်သွားနေရမှာပဲ။ mage တွေကသာမေလိန်မှာအဓိကကစားရတဲ့ hero တွေပါ။ဒါဆိုရင်ပထမအဦးဆုံးနေနဲ့မင်းလိမ့်မှာကစားမဲ့ဟီးရိုးကိုရွေးချယ်တာကအတော်ကြီးရေးကြည့်ရပြ Local Tournament နေမှာပဲဖြစ်ဖြစ်နိုင်ငံခြားက Mobile Legends ပြိုင်ပွဲတွေမှာပဲဖြစ်ဖြစ် Last Pick အနေနဲ့ရွေးချယ်ကြတာကမင်းလိမ့်ဟီးရိုးနဲ့ Goal Lane Hero ပါ။ဘာကြောင့်လဲဆိုတော့စောနာကရှေ့မှာပြောခဲ့တဲ့အချက်တွေတိုင်းပဲပွဲတစ်ပွဲလုံးရဲ့အာလီဂိမ်းနဲ့မေဂိမ်းကိုထိမ့်ပေးမဲ့ဟီးရိုးကဆောက်ပေါ်ဖြစ်နေလို့မရပါဘူး။တော်တော်ကြီးကို Impact ရှိတဲ့ဟီးရိုးမျိုးမှသာပွဲကိုထိမ့်နိုင်မှာပါ။ဒီတော့မင်းလိမ့်ကစားမဲ့သူကတစ်ဖက်ဟီးရိုးရဲ့ counter တွေကိုလည်းသိရမယ်။ကိုယူလိုက်တဲ့ဟီးရိုးကအာလီဂိမ်းဟီးရိုးလားမေဂိမ်းဟီးရိုးလားလိမ့်ဂိမ်းဟီးရိုးလားဒါတွေကိုလည်းသိရမယ်ဗျ။မသိတဲ့ပရိသတ်ကြီးတွေအတွက်အခြေခံခွဲနည်းလေးကိုကျွန်တော်နည်းနည်းပြောပြပေးမယ်။အာလီဂိမ်းဟီးရိုးဆိုတာကတော့တစ်ဖက် enemy ကို surprise တိုက်တဲ့အချိန်မှာချက်ချင်းတည်သွားအောင်တတ်နိုင်တဲ့ကောင်တွေပါ။ Burst damage ရှိတဲ့ကောင်တွေအကုန်လုံးကိုအာလီဂိမ်းဟီးရိုးလို့ခေါ်ရဗျ။ဘယ်လိုကောင်မျိုးတွေလဲဆိုရင် level လို့ပုံစံမျိုးတွေ level ဆိုရင်သူ့ရဲ့ spell သုံးခွင့်နဲ့တင်တစ်ဖက် enemy ကိုတေကန်နီနာနီးသွားအောင်လုပ်နိုင်တယ်။ Valentina လို့ဟီးရိုးမျိုး၊ Farsa လို့ဟီးရိုးမျိုးဒီကောင်တွေကအာလီဂိမ်းမှာတော်တော်လေး effective ဖြစ်တယ်လို့လိမ့်ကိန်းကိုရောက်သွားလို့ရှင့်လေတဖက် enemy ကိုတော်တော်ဒုက္ခပေးနိုင်ပါတယ်ပြောချင်တာကတဖက် enemy တွေကိုစပဲ3ခွက်နဲ့တည်းအပြတ်ဖြတ်လို့ရမယ့်ကောင်တွေကိုအာလီဂိမ်းဟီးရိုးတွေလို့တတ်မှတ်လို့ရတယ်ဒီကောင်တွေကလိမ့်ကိန်းမှာမကြမ်းဘူးလားဆိုတော့လည်းမဟုတ်ပြန်ပါဘူးလိမ့်ကိန်းမှာလည်းကြမ်းပါတယ်ဒါပေမဲ့အာလီဂိမ်းမှာတာတဲ့ဟီးရိုးတွေပါဒုတိယအနေနဲ့မိကိန်းနဲ့လိမ့်ကိန်းမှာကြမ်းတဲ့ဟီးရိုးတွေကိုပြောပါဆိုလို့ရှိရင် difficulty မြင့်တဲ့ဟီးရိုးတွေပါပြောရရင်တော့အရန်ခတ်တဲ့ဟီးရိုးတွေပေါ့နော်လူယီလိုကောင်မျိုးဇေဗီယာလိုကောင်မျိုးဇက်ခ်လိုကောင်မျိုးကက်ဒီတာလိုကောင်မျိုးဒီကောင်တွေကကြတော့မေဂိမ်းမှာလည်းတော်တော်လေး strong လို့လိမ့်ကိမ်းမှာလည်းတော်တော်လေး strong ပါရည်။ကင်ရတာလည်းခတ်တယ်လို့ဒါမိတ်လည်းတော်တော်ထွက်တာဖြစ်တဲ့အတွက်ကင်တဲ့သူလက်ထဲရောက်သွားမယ်ဆိုလို့ရှိရင်လိမ့်ကိမ်းနဲ့မေဂိမ်းကိုတော်တော်ကြီးထိန်းချုပ်ပေးနိုင်မှာပါ။ဒီကောင်တွေကတော့အာလီဂိမ်းမှာအရန်ကြီးဒါမိတ်မထွက်ဘူးလိမ့်ကိမ်းကြောင့်မှသာဒါမိတ်များများထွက်ပါရည်။ဒီတော့လိမ့်ကိမ်းဟီးရိုးတွေတော်တော်များများကအိုင်နန်လိုအပ်ချက်ရှိတဲ့ဟီးရိုးတွေလို့ပြောလို့ရတယ်။အခုပြောခဲ့တဲ့ဟီးရိုးတွေကအိုင်နန်လိုအပ်ချက်အရန်လိုပါရည်။တကွက်နှစ်ကွက်နဲ့မရပါဘူး။သုံးကွက်လောက်မှသာဒက်ဖန်အန်အမီကိုကောင်းကောင်းဒုက္ခပေးနိုင်တာပါ။ကဲဒါလေးကတော့မင်းလိမ့်မှာဟီးရိုးရွေးချယ်မယ်ဆိုရင်ဘယ်လိုရွေးချယ်ရမလဲဆိုတာကိုပြောပြပေးတာပါတဖက် enemy ဟီးရိုးတွေရဲ့အခြေအနေကိုကြည့်ပြီးလိမ့်ကိန်းဟီးရိုးပေးရမလားအာလီကိန်းဟီးရိုးပေးရမလားဒါတွေကိုရွေးချယ်လို့ရပါတယ်အခုလက်ရှိအချိန်မှာရွေးချယ်လို့အသင့်ဆုံးမင်းလိမ့်ဟီးရိုးတွေကတော့ Valentina, Nana, Vela, Novaria ဒီလိုကောင်မျိုးတွေပဲဖြစ်ပါတယ်ပရိသတ်ဂျီရိုအနေနဲ့စိတ်ကြရွေးချယ်လို့ရပါတယ်ကျွန်တော်ကဥပမာအနေနဲ့ဘယ်လိုဟီးရိုးမျိုးတွေကိုရွေးချယ်ရမလဲဆိုတာကိုအရင်ပြောပြပေးတာပါဟီးရိုးပစ်တဲ့အစီအစဉ်ပြီးသွားပြီဆိုလို့ရှိရင်အင်ကိန်းတွေကိုရောက်ပါပြီအင်ဂိမ်းထဲကိုရောက်တဲ့အချိန်မှာမင်းလိမ့်တယောက်ရဲ့ဟီးရိုးကအဓိကကတာဝါမချိုးကိုပါပဲတကယ်လို့ရိုမင်းလှုပ်ချင်တယ်ဆိုရင်လည်းတန်နဲ့ဆပ်ပိုးနဲ့ပေါင်းပြီးတော့ရိုမင်းလိုက်လို့ရတယ်ဒါပေမဲ့မင်းလိမ့်ကိုတော့ပြန်ကြည့်ပေးရမယ်ဗျရှေ့မှာလည်းကျွန်တော်ပြောပြခဲ့ပြီးပါပြီမင်းလိမ့်တာဝါချိုးသွားတာကကိုဘက်ကဂျန်ဂလာကိုစိုးချိုးတွေအများကြီးဖြစ်စေပါတယ်ဒါကြောင့်မလို့တာဝါလီကိုတော့ပြန်ကြည့်ပေးပါဒီလိုပြောလို့လည်းလိမ့်ကြီးမှာအသေးအထိုင်နေဖို့မဟုတ်ပါဘူးတခြားလိမ့်တွေကို5မိနစ်မပြည့်ခင်လေးမှာလိုက်ပြီးတော့ပတ်ပေးတာကတကယ်ကိုကောင်းတဲ့အချက်ပါပဲအဲ့တော့အကောင်းဆုံးအကြံဉာဏ်နဲ့ဘယ်လိုလုပ်ရမလဲဆိုရင်မေလိမ့်မှာရှိတဲ့ခရီးတွေကိုခက်မြန်မြန်လေးရှင်းရှင်းပြီးသွားလို့ရှိရင်ကိုယ့်ရဲ့စိုက်လိမ့်နှလိမ့်ကိုသွားပြီးတော့ကူတာအကောင်းဆုံးပါပဲအဲ့လိုမှမဟုတ်ဘူးတဖက် enemy ကိုနှောက်ချက်ရှင်နေဆိုလို့ရှိရင်လည်း buff စားနေတဲ့တဖက်က hyper ကိုညှော့လို့ရပါသေးတယ်ဒီနေရာမှာပြောစရာတစ်ခုရှိတာကမေလိမ့် hero အနေနဲ့ ultimate ရတာနည်းနည်းလေးဆုံးရလို့ဆိုလို့ရတယ် ulti ရပြီဆိုတာနဲ့တဖက်က goal lane ကိုတတ်ဖို့အတွက်စူးစမ်းကြည့်ပါတဖက်က hero ကိုပဲတတ်ခိုင်းတာပါ goal lane ရဲ့ခရီးတွေကိုလူမစားခိုင်းပါဘူးဒီအချက်ကိုလည်းမမေ့ပါနဲ့
တချို့မြန်မာကစားတဲ့သူတွေရှိတယ်ဗျ Go Lane နဲ့ Experience Lane တွေကိုတွားခန့်နေဆိုလို့ရှိရင် Aiga Cree တွေကိုပြောင်းနေအောင်စားပလိုက်တာပါဒါလည်းလုံးဝမှားနေလို့ရပါလုံးဝသွားမစားပါနဲ့တပတ် Hero ကိုတတ်ဖို့အတွက်ပဲကူညီပါ Cree တွေမစားခိုင်းပါဘူးထပ်ပြောပြပါဦးမယ် Side Lane က Cree တွေကိုလုံးဝမစားခိုင်းပါဘူးတဖက်က Enemy ကိုတတ်ဖို့ကြိုးစားခိုင်းတာပါ Main Lane Hero ရဲ့တာဝန်က Early Game 5မိနစ်ကျော်သွားပြီဆိုလို့ရှိရင်ဒီတာဝန်တွေပဲလှုပ်ရှားရှိမယ်ဒါဆိုရင် Main Game ရောက်သွားပြီဆိုရင်မလုပ်ရမလဲမေကင်းရောက်လာတဲ့အချိန်မှာဆိုရင်ကိုဘကဂျန်ဂလာဆောက်ပြီးတော့ strong လာပြီဒီတော့ဂျန်ဂလာနဲ့ကတ်လိုက်ပြီးတော့တဖက် enemy hero တွေကိုတတ်ဖို့အတွက်စ조사ကြည့်ပါမေကင်းမှာအဓိကအလုပ်လုပ်ရတာကကြတော့တန်သူမဟုတ်ဆပ်ဖို့မေရှေဂျန်ဂလာရေပါတဖက် enemy hero တွေကိုကိုယ့်ရဲ့ဂျန်ဂလာနဲ့ပေါင်းပြီးလိုက်တက်တာမျိုးလည်းလုပ်လို့ရတယ်ပေါ်သမျှလက်တွေအကုန်လုံးကိုလည်းဂျန်ဂလာနေနဲ့အေးအေးဆေးဆေးစားလို့ရအောင်ကူညီပေးလို့ရပါတယ်ရွေးချယ်တရားနှစ်ခုလုံးရှိအောင်နှစ်ခုလုံးလုပ်လို့ရရင်တော့အကောင်းဆုံးပါတဖက်က enemy hero ကိုလည်းတတ်ကိုဘကဂျန်ဂလာကိုလည်းကူရင်လက်ကင်းထိရောက်အောင်ဆွဲသွားပေးရုံပါပဲလေကင်းကိုအောင်မြင်မြင်နဲ့ဆွဲသွားနိုင်ပြီဆိုလို့ရှိရင်နိုင်မှုအတွက် chance ပြသွားပါပြီ။ဘာလို့လဲဆိုတော့ဂျန်ဂလာအနေနဲ့လည်းတော်တော်ကြီးကို item ထွက်နေပြီ။ Max Man အနေနဲ့လည်းတော်တော်ကြီး item ထွက်နေပြီ။ Mage အနေနဲ့တဖက်က enemy hero တွေကိုတတ်နိုင်ရင်တတ်မတတ်နိုင်လို့ရှိရင်သွေးလျှော့ပေးရုံပါပဲ။တဖက် enemy hero တွေအနေနဲ့လည်းကိုယ့်ဘက်ကကောင်းနေလို့ပဲ item ကော level ကောတက်လာတဲ့အတွက် main lane hero တွေဖြစ်တဲ့ Mage တွေကတော့တေဖို့အတွက်များသွားပါပြီ။ဒီနေရာမှာမတိအောင်ဆိုရင်တဖက် enemy hero တွေကိုသွေးလျှော့ပေးနိုင်တာကလုံးဝဆရာကြတာပါပဲ။ပြိုင်ပွဲတွေမှာဆိုရင်လည်းပရိသတ်ကြီးတို့ကြီးလိုက်ပါတဖက် enemy hero တွေကို mage တွေကတတ်ဖို့ကြိုးစားတာထက်လက်ကိမ်းမှာဆိုရင်သွေးလျှော့ဖို့အတွက်ကိုပဲအဓိကလောက်ကြပါတယ်တတ်ဖို့အတွက်ကြိုးစားတာကတော်တော်ကြီးကို skillful ဖြစ်တဲ့ player တွေမှသာအဆင်ပြေမှာပါ mage တွေအားငကိုတွေကအမာ hero တွေမဟုတ်တဲ့အတွက်တဖက် max man တွေတဖက် experience laner တွေ jungler တွေအရေးဖြော်တာကိုခံရလေရှိပါတယ်ကိုအနေနဲ့ဒီနေရာမှာကောင်းကောင်း survive ဖြစ်အောင်နေနိုင်မယ်ဆိုလို့ရှိရင်ကတော့တပွဲလုံးမှာအကောင်းဆုံး mid lane ဆိုတဲ့နာမည်ကောင်းကိုရရှိမှာဖြစ်ပါတယ်ဒါဆိုရင်တော့ပရိသတ်ကြီးတို့အနေနဲ့မင်းလိန်ဟီးရိုးတယောက်အနေနဲ့ဘာတွေလုပ်ရမလဲဘလို့အမားမျိုးတွေကိုရှောင်ကျင်ရမလဲဆိုတာကိုတော့တိလောက်ပြီးထင်ပါတယ်အချင်းချင်းအနေနဲ့ပြန်ပြောပြရလို့ရှိရင်တဖက် enemy hero ကိုကြည့်ပြီး hero ကိုကောင်းကောင်းကောင်းတာထောက်နိုင်ပါစေကောင်းကောင်းပစ်နိုင်ပါစေတတ်နိုင်သလောက်မင်းလိန်တာဝါကိုအချိန်ကြာကြာလေးရအောင်ထိန်းထားပေးပါအာလီရပြီဆိုတာနဲ့ကိုယ့်ရဲ့ site link တွေကိုကန့်ပါကဲဒါဆိုရင်တော့ဒီနေ့စီစဉ်လေးကဒီလောက်ပါပဲနောက်ထပ်လည်းအခုလိုမျိုးအသုံးဝင်မဲ့အကြောင်းအရာတွေကိုတင်ဆက်ပေးပါဦးမယ်ပရိသတ်ကြီးတို့သိကျင်တဲ့အကြောင်းအရာတွေရှိလို့ရှင်လဲကွန်မန့်မှာပြောခဲ့လို့ရတယ်ဗျကျွန်တော်တင်ဆက်ပေးပါဦးမယ်ကျွန်တော်ရဲ့ One Shot 7 Gaming ကဗီဒီယိုတွေကိုလုံးဝပြန်တင်ခွင့်မပေးတော့ပါဘူး Copyright ထည့်ပေးထားပါတယ်ဒီအတွက်ကြောင့်ပြန်ယူတင်တဲ့သူတွေအနေနဲ့ Channel ရုပ်တရက်ပြကြတာမျိုးတွေ TikTok account ပြကြတာမျိုးတွေဒါမျိုးတွေဖြစ်နိုင်ပါတယ်အခုတွေကကြိုတရီပေးထားတာပါအစောင်းကြီးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ